ဲ့တို့ကတော့ရှိရကျွန်တော်ရအားလုံးညတောင်းစံတာနဲ့နားရတာလေးနဲ့အိုးရှိပါလောက်ကတည်းကခနာကိုတို့ကတော့ရှိရကောင်းပါရှိရကျွန်တော်ရအားလုံးတောင်းတာနဲ့ကြာပါလိမ့်မယ်လူတွေလေးထဲမှာမျောမျောမျောနေတယ်လို့ခံရတာလွတ်လပ်ပေါ်လာတယ်ကငါနေတည်းကြီးရဲ့ဒီမှာလုံးဝတက်တောင်းတက်တာနဲ့အေဂျင့်နေတဲ့အဆင်လုံးဝရပါအရင်တက်တောင်းတက်တာရှိရခြင်းနဲ့တတနေ့တကူတစ်ခါမှအလောက်လောက်ဒီတက်တောင်းတက်တာဖြစ်တဲ့မဖြစ်ဘူးတဲ့အရင်ကိုတက်တောင်းတက်တာဖြစ်တဲ့အချိန်မျိုးရောက်လာနိုင်မယ်ငါအုံနာနေတကူခန္ဓာကိုယ်တကူမှရှိကြော်ရအောင်လို့တက်တောင်းတက်တာနဲ့နိုင်နေပြီလေထူကြတဲ့ခန္ဓာချက်တွေလွတ်လပ်ခြင်းတွေပေါ်ပါခြင်းတွေသိဉာဏ်ခြင်းတွေသိဉာဏ်ခြင်းတွေဒါရီအားလုံးကောင်းတဲ့တကွာခန္ဓာကိုယ်တစ်ခုလုံးမှာစပြီးတော့ခံစားလာအဲ့ဒီနေနေလေးလက်ကိုဟိုကဒီလိုလေးရှောင်လာလိုက်တယ်ခုကျစားရောညီလေးဒီခန္ဓာကိုယ်တစ်ခုလုံးနေအိပ်ပျော်နေလိမ့်မယ်နေရစီလေးအိပ်ပျော်နေလိမ့်မယ်ဒါပေမဲ့ဒီဘက်လက်တစ်ချောင်းလုံးနေတန်ချောင်းတစ်ချောင်းပဲဆိုစပြီးတော့တင်းမာလာတော့ခံစားရတယ်ဒီဘက်လက်တစ်ချောင်းလုံးနဲ့တန်ချောင်းတစ်ချောင်းဖြစ်လာလက်တစ်ချောင်းလုံးဒီပိုးပိုးမျိုးတင်းမာလာတယ်ဒီလေဒီလေပုံမှုလိုတင်လာရပြန်လှုပ်လေလှုပ်လေပုံမှုလိုတင်လာနေပြန်ဒီလက်တစ်ချောင်းလုံးနေတန်ကြောတစ်ချောင်းလုံးတင်းပါနေဒီလက်ဆိုဒီလောကလှုပ်လို့ကြတော့ကိုယ်လုံးကြတော့ဒီလက်ကျွမ်းတဲ့ဒီလောကတွတ်လို့ကြတော့ကိုယ်လုံးကြတော့ဒီလက်တစ်ချောင်းလုံးနေတန်ကြောတစ်ချောင်းလုံးစရတင်းပါနေဒီနေရာဒီလောကလှုပ်လို့ကြတော့ကိုယ်လုံးကလက်တစ်ချောင်းလုံးဒီလေထဲမှာတန်ကြောတစ်ချောင်းလုံးပဲရှိနေနေမယ်အခုလှုပ်လိုက်တဲ့လက်တစ်ချောင်းလုံးဒီလေထဲမှာတန်ကြောတစ်ချောင်းတောင်းတော့ဒီနေ့တိုင်းစံနေခဲ့လက်ဒီလေးထဲမှာတက်နေကြနေမယ်လက်တစ်ချောင်းလုံးကတင်းပါနေတယ်ဒီတစ်ချောင်းလုံးကလုံးဝစံကြောတစ်ချောင်းတင်းပါဆက်ပြီးခံစားရမယ်လှုပ်လေးလေးလှုပ်လေးလေးပိုးပိုးပြီးတော့မာလာနေတယ်ဖြစ်လာလှုပ်လေးလေးလှုပ်လေးလေးပိုးပိုးပြီးတော့မာလာနေတယ်ဖြစ်လာလှုပ်လေးလေးလှုပ်လေးလေးပိုးပိုးပြီးတော့မာလာနေတယ်ဖြစ်လာခဏကတူလို့ဒီအိတ်ကျော်နေပြီဒီလက်တစ်ချောင်းလုံးနေလောကတန်ချောင်းတစ်ချောင်းလုံးပါသို့သော်ရောကိုကြီးပဲဒီမှာကိုယ်လေးလေးကိုယ်လေးလေးပုံပုံပြီးတော့မာလာတာကိုခံလာတာမလုံးမမကိုယ်ဒီက1 2 3မျိုးလုံးပုံပါလေပြောလိုက်ပြီးနောက်ပိုင်းမှာမျိုးလုံးပွက်လာလိမ့်မယ်မျိုးလုံးပွက်လာပြီးနောက်ပိုင်းမှာညီလေးဒီလက်ကိုလုံးဝကိုယ်ပြတာဝါထူးပြီးမျိုးလုံးကျိုးသားရောကိုယ်လေးလေးကိုယ်လေးလေးပို့ပို့ပြီးတော့မာလာမာလာလေးလေးဖြစ်တော့ခံစားလာတယ်တနေ့ခန္ဓာကိုယ်စိတ်ပိုင်းအားလုံးကိုလွတ်လို့ရလိမ့်မယ်ဒီလက်တစ်ဖက်တည်းဘယ်ဘက်လက်တစ်ဖက်တည်းမာတောက်နေလိမ့်မယ်ကျွန်တော်ကျွန်내ခန္ဓာကိုယ်စိတ်ပိုင်းအားလုံးကိုလွတ်လို့ရလိမ့်မယ်
အဲ့ဒါနည်းနည်းထုတ်ပြောကြည့်ပါနည်းနည်းဒီကောင်းလေးလုပ်လို့ရကြာရင်ဆက်လို့ရတယ်တိုက်ပါလုပ်လို့ရလုပ်လို့ရ Okay အခုညီလေးကဒီပေါ်အောင်ထိလိုက်တဲ့ချိန်မှာညီလေးဒီလက်တစ်ချောင်းကလွယ်လို့ကျန်တဲ့ခန္ဓာကိုယ်စိတ်ပိုင်းအားလုံးလုပ်လို့ရလိမ့်မယ် Okay Okay ကျန်တဲ့စိတ်ပိုင်းလုပ်လို့ရတယ်ဒီလက်ကျိုးစားရကိုကြည့်မယ်ကိုယ်လေးလေကိုယ်လေးလေပူပူပြောမာလာတော့ခံစားလာတယ်ကိုလိုရတော့တီးလာတယ်ကပူပူလို့မာလာလိမ့်မယ်အဲ့ဒီလက်မှာတောင့်တင်းနေတာတွေကိုလိုမြရတွေကညီလေးရဲ့ဟိုဖုန်းကိုညီလေးလိုက်ပြတဲ့အချိန်မှာလုံးဝပြောက်ပဲပါလေ။ညဟိုဘုံလိုက်လိုက်နေတဲ့ခြေညာလို့ရှိဒီဘက်မှာတင်းတာတောက်နေပုံပြောက်ပါလေ။ဘုံပြောက်နားလေလား။အခုဟိုဘုံလိုက်နေ။ဟမ်။ဘုံလိုက်နေ။ဘုံလိုက်နေယူလိုက်တဲ့ဆိုတာဒီဘက်မှာလုံးဝပြောက်ပါလေ။နားကြည့်။လုံးနေလေ။စနတဲ့တော့လာပြန်လာအရင်ပြတ်သွားလေခင်ဗျာနော်ဒီဒီဘောက်ဒီဟာခင်ဗျာအော်ဒီဘောက်ဒီဘောက်ကလုံးဝရောလက်ကိုဒီခင်ဗျာဘယ်လိုလဲဟိုဘက်ကစလောရစဉ်ညိုအိမ်ပွေးချရဆိုတော့ဒီလေးစီတော့လုံးနေအခုချင်းဟိုဒီအဲ့နည်းနည်းတော့အံ့ဩတယ်ဒါပေမဲ့တစ်ခါမှအဲ့လိုရေးမလုပ်ဘူးဆိုတော့ဗျာနည်းတော့ထူးဆန်းနေထူးဆန်းနေလို့โอเคအဲ့တော့ဒီနေ့ထူးဆန်းတာလေးဆက်ပြီးသွားကြည့်ချင်လားတောင်းဝင်နားချင်နားနေโอเคအခုနေနေစနစ်တကျနားပေးမယ်ခဏလေးညီလေးနေနေဒီတိုင်းခဏလေးနားနော်နေစနစ်တက်တော့ဒါရရင်ပြောသွားကြည့်ရင်ဒီမလားအဲ့တော့အဟိုမှာကဏ္ဍရှိတယ်အဲ့ကတော့တစ်ချက်ကြည့်မယ်အခုကစီးဆိုပြီးအလက်ဖြောက်ပြီးအဲ့လိုလက်ဖြောက်ပြီးကြတာလဲဆနကတက်တောင့်တက်တာနဲ့အိပ်ပျော်သွားတဲ့ခံစားချက်အဲ့ဒီအချင်းတွေကိုတစ်ချက်ပြန်ပါလိုက်တစ်ချက်ကြည့်မယ်ကျနော်လည်းလွတ်လပ်ပေါ်ပါတဲ့အခြေအနေမျိုးကိုတမဟုတ်နှစ်ပြင်ပြရအောင်5 4 3 2 1နေ့ကကိုင်းရထားမယ်လက်တော့တီးတာနဲ့များပို့ပို့ပြီးတော့အိပ်ပြပါမယ်အမကြခင်ကခုအနေနဲ့ညီလေးကိုဒီဘက်ကိုပြန်ပြီးတော့ခေါ်တော့မယ်ခေါ်တဲ့ချိန်မှာခုအနေနဲ့ညီလေးကိုစိတ်တက်လူတက်နေတဲ့ပြန်လာလေးနော်အဲ့တော့ညီလေးနေနဲ့ကိုလိုချင်တဲ့ရလက်တွေကိုလိုချင်တဲ့ဘဝပန်းနိုင်တွေတနေ့တစ်ကြာပို့ပြီးတော့ရှင်းရှင်းလင်းလင်းပြပြတသားသိလာလိမ့်မယ်ကိုလိုချင်တဲ့အမေမှုတွေကိုလိုချင်တဲ့ပန်းနိုင်တွေကိုလိုချင်တဲ့ရလက်တွေကိုရအောင်ကြိုးစားနိုင်တဲ့ညီလေးတယောက်အနေနဲ့ပြန်လာခဲ့မယ်ဘဝဆိုတာတရားနဲ့တရားကတူမှာမဟုတ်ဘူးတရားရဲ့ယူဆချက်တွေခံနေနေမတူဘူးဘဝမြင်နေမတူဘူးဒါတွေအားလုံးကအရင်မကြည့်ဘူးအရင်ကြည့်တာကိုယ့်ရဲ့ဘဝရှင်သန်တဲ့ကာလမှာကိုယ်ဘယ်လိုဖြတ်မလဲဘယ်လိုတက်သားမလဲဘယ်လိုအကောင်းဆုံးကြိုးစားပြီးတက်သားမလဲနေ့စဉ်ပျော်ရွှင်ရအောင်အေးချမ်းအောင်ချမ်းသာအောင်ဘယ်လိုတက်သားမလဲအဲ့တော့ဒါဒီညီလေးရဲ့ဘဝဖြစ်တယ် Okay အဲ့တော့စနနဲ့ညီလေးနေနဲ့ဒီညာကြီးထိတဲ့ချိန်မှာညီလေးနေနဲ့ဘယ်လိုခံစားလဲဆိုတာပတ်သက်ကနေပြောပြပါဦးညီလေးပတ်သက်ဒီခုချိန်မှာပြောပြနိုင်ခန္ဓာတကူတက်လာတယ်။ပါခန္ဓာ
ံတည်မှုရှိလား sub conference အဲ့လိုယုံကြည်မှုနဲ့နေစဉ်နေတိုင်းညီလေးရဲ့ဘဝတခြားမှာတော့မယ်ဆိုရင်ညီလေးနေနဲ့လို့တင်အဲ့လိုညီလေးပန်းနိုင်ပြီးပြင်နေတယ်အခေကအဲ့လိုစက်တယ်လို့တင်တယ်ပြန်လာခဲ့မှာဒီနေ့ဒီကျန်းစားပြီးတော့ညီလေးမှာစိုးရိမ်စိတ်တွေကြောက်ရွံ့စိတ်တွေဝမ်းနည်းနေတဲ့စိတ်တွေအလကားနေလကားမလုံခြုံတဲ့ခံစားချက်တွေအဆရှိတဲ့ຢာတွေအားလုံးဒီပြောပြသွားပြီခုနကဒီလိုခံစားချက်မျိုးနဲ့ညာအဲ့လိုခံစားချက်မျိုးနဲ့သူပြောနေတဲ့ပြန်လာခဲ့မကန်โอเคအဲ့တော့နားနေတတိကြီးမယ်အော်တခုရှိတယ်ညီလေးနေနေရန်ကိုမကြည့်ခြင်းနဲ့တရားခုချိန်မှာစနခန္ဓာကြပြန်ခန္ဓာပြန်ပေါ်လာနေခုပါခန္ဓာကြခန္ဓာကိုယ်နဲ့ရုပ်ဆုံးမှုတို့တိတ်ကြည့်မဆိုင်โอเคကြည့်မဆိုင်နေတော့သူ့စိတ်ထဲကနေလွတ်ချလိုက်တော့ဒါရYeah, ဟုတ်တယ်။ညီလေးဘွားတွေမှာညီလေးရဲ့အုံတော်ထဲမှာသူအကြောင်းကောင်းလေးရလာဖို့တန်းတန်းလာ။ဟုတ်တယ်။ကိုယ်အုံတော်ထဲမှာကိုပျော်ရွှင်မှုကိုချမ်းသာမှုကိုအောင်မြင်မှုကိုလွတ်လပ်ပျော်ပါဖို့ညီညာမှုကြားရပဲကောင်းတဲ့ထဲမှာပြန်လာခဲ့မှာ။ဟုတ်မလား။အဲဒီအားလုံးဒီလုံးဝပြင်ပမှာထားခဲ့ပြီ။လုံးဝ2021ဒီဇင်ဘာလ5ရက်နေ့ဒီညှို့တဲ့ session မတိုင်းခင်မှာညှို့တဲ့ချိန်မတိုင်းခင်မှာအကုန်လုံးထားခဲ့မှာ။ကိုစိတ်သက်လူစိတ်နဲ့တန်းလာ။ငါလေတော့ခဏဘယ်လိုလုပ်ဒီတက်တော့တက်တာနဲ့မိမှုနဲ့ပေါ့ပွေးရည်နေနဲ့တင်းတင်းမပါလဲလဲဆန်းနဲ့ပြန်လာခဲ့မယ်ခေါင်းကြရိုက်ခေါင်းကြကြိုက်လုံးဝမရှိတော့ဘဲနဲ့လူဒီလဲလဲဆန်းဆန်းတက်တက်ကြွကြွနဲ့ပြန်လာမယ်ဆင်းရရနဲ့ပတ်သက်လို့ဒီလိုဆက်ပြီးကြတဲ့ခေါင်းနဲ့ရည်ဒီညီလေးဘုရားမှာအခုချိန်အစားရအသက်ရှူလိုက်တိုင်းအသက်ရှူလိုက်တိုင်းနေစဉ်နေစဉ်ညစဉ်ညစဉ်ညီလေးတိစိမတိစိကညီလေးလိုချင်တဲ့ညီလေးထည့်ပေးလိုက်တဲ့အကြောင်းဒီပုံမှာစူးစမ်းပြီးတော့ဆက်ဆောင်နေညီလေးဒီညီလေးလိုချင်တဲ့ပုံကိုဖန်ပြီးလိုက်နေလို့ပြောဖြစ်လာ Okay အပြင်အဝရဆင်းတဲ့ပြင်ပြုံးလို့ခေးပြေးလေးဖွင့်လို့ရတယ်စိတ်တလူသိအပါစိတ်ကလည်းပြန်နေပြုတ်သွားတယ်ပတ်ကံကိုယ်တော်ပင်ညာရောက်နေရတယ်ထဘေးဟိုတယ်မှာဟုတ်ပြီနော်အဲ့တော့ဒါထဘေးဟိုတယ်မှာပါဒါဟိုတယ်ကဒါရန်တော်ရင်ကြီးလေးဝန်တန်းညီလေးပေါ့နော်အဲ့သူ့ကိုကျွန်တော်နေနဲ့ဒီမှာကုညီကုတာပေးနေအချင်းကြီးဖြစ်ပါတယ်ပေါ့နော်အဲ့တော့ကုတာရိုက်ရတာရှေ့မှာကုတာပေးပွားပြီပေါ့နော်ဒါတော့မပါဘူးကိုတနဒီမှာဟာတာလေးနေနေလို့ပြရတာ။အာညီလေးနေတယ်ဘလို့ခံကကိုအနေနဲ့တရားတော်ရတဲ့အချိန်မှာညီလေးကိုစမ်းတက်ပြရရင်လည်းပါတယ်ဒီဘက်ကူလာလည်းပါတယ်ဥမာပုံလာနေတယ်ဒီပုံအဲအရေးကြီးတဲ့ဆိုရင်ပို့ကမှာတစ်ချက်တက်ပြီးလွတ်မှာ live ရှိတာတော့ရတယ်ညာနော်ဟုတ်ကဲ့စနေရစနေတကူလာမသိလာတာတွေ့လို့အဲ့တော့ live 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 ကစနေအခုဒီလက်ကိုရဲ့ရှင်းရမယ်စပြီးလောက်တာရှင်းချင်နေလုံးဝမလွတ်တော့
နော်လက်ကိုရဲ့ခြေနဲ့စနအားဖြည့်ရတဲ့ဟာနဲ့ပါတယ်ကလေးရဲ့ကိုယ်ကကျန်တာဘာမှမပေါ့ဟုတ်ကဲ့အခုလူကိုပို့ပြီးတော့ကြည့်ရလိုက်လားဟုတ်ကြည့်ပါစားတွေ့ရဲ့ညီလေးနဲ့ခုညီလေးနဲ့တော်တော်ကွာသွားတယ်ညီလေးတော့သူကတော့ဖိနေမြင်ရသည်ဒီနေရာလေးထိကြည့်မယ်ကိုကိုလက်နဲ့ကိုထိကြည့်မယ်ဒီနေရာပြရလို့ဖီလို့ဒီလိုနဲ့ပြရတယ်ဘယ်လားလူကလားနေရာမှန်ခံစားချက်တခုထွက်လာတယ်ဘာကောင်းအောင်စားတော့တခုဘုံဘုံကသာဆောရတော့တယ်ပေါ်ပေါ်ပါပါဖြစ်သွားမယ်။အဲ့တော့အဲ့လက်လေးကိုအာညီလေးနေနဲ့အဲ့နေရာလေးကိုအာအခုချိန်မှာကိုတပတ်ဝင်ကျင်တော့အဲ့နေရာလေးကိုဖိတာနေတယ်။ဟုတ်နော်။ဖိတာအများကြီးဖိတာမဟုတ်ဘူးနော်။ဟုတ်။ဒီနေ့ဒီနေ့လွတ်လပ်ပေါ်ပါနေချိန်မျိုးမှာဒီလိုမျိုးဒီနေ့ဒီချိန်ဒီရလေးပြန်ပြန်တွေးပြီးတော့လွတ်လပ်ပေါ်ပါတဲ့ခံစားချက်လေးပြန်တွေးပြီးတော့အဲ့နေရာလေးတစ်ချက်ပြန်ပြန်ဖိတာ။ဆက်ဆက်ကဆက်ကဆက်ကတော့နော်။ခံစားချက်တွေလွတ်လပ်ပေါ်ပါတဲ့ခံစားချက်ကိုခံစားရအောင်အဲ့တော့ကတားလေးအာဒီလေးကိုစိတ်ပန်းဆိုင်အောင်လည်းကိုပြောင်းလဲပေးကြတယ်ဒီလေးကဒီလက်ထဲမှာထည့်ထားတာတပွဲတို့နေနဲ့ထည့်ပြီးရတာနော်ဒါဒီချင်းချင်းဒီခဏချင်းပြောက်တယ်ဒီလေးခဏခဏပြန်မထည့်ရဆိုရင်ဒီလေးစိတ်ထဲမှာအခုချင်းချက်စလို့ပြေးရနော်ဒီလေးစိတ်ကတော့ဒီတက်တက်လုံးသွားလိမ့်မယ်ဟုတ်ဒါကတော့ဒါခဏတာအပြောင်းလဲတစ်ခုမှမနိုင်လို့ရှိလို့ရှိကိုယ်လည်းအားလည်းရရင်ပြန်ဖိကြည့်လို့ရအောင်ဟုတ်လေးတည်းရောင်းဝန်တပါတယ်နော်โอเคကျေးဇူးတင်ပါတယ်အဲ့တော့ထားပြနည်းနည်းပါလက်တွေပါခါပါနေပါခါလေးပါလေးအကျော်လေးပါရှော့ပါအာအလုံးကျေးဇူးများတင်ပါတယ်ဒါတော့ကျွန်တော်တို့ပကံပေါ့နော်ပကံစီစဉ်ရိတ်တာနာကအာ top bay hotel ဖြစ်ပါတယ် top bay hotel ဒါအပေါ်ဆုံးပေါ့နော် twin size အောင်ပါဒါကျွန်တော်တင်ခဲ့ပါတယ်ရှစ်ပါကျွန်တော်ပုံလေးတင်တယ်ကျွန်တော်ဟိုထားလေးပါစားရတာပါအဲ့တော့ဒီမှာဝန်ထမ်းကြီးလေးကိုကျွန်တော်ဒီမှာအာကူညီပေးတဲ့ session ဖြစ်ပါတယ်အဲ့တော့မေးစရာရှိတိုင်းမေးလို့ရပါတယ်အတန်တိတ်မကြားရဘူးတဲ့ဟုတ်ကဲ့ပါအတန်ကလေမကြားတာမကြားရတာဆိုတာလေကျွန်တော် mic ကအောက်ပါဗျကျွန်တော်ခန်းထဲမှာအာတိုးပေမဲ့လေဟိုဒီမှာညှို့လေ session ကြတော့ mic ကထက်ထက်မှာဆိုတဲ့ခါကျတော့အဆင်မပြေတာပါဟုတ်ကဲ့ဒါလေးတွေ့နားလည်ပေးပါနောက်ပြီးတော့အတန်မကြရပါနဲ့เนาะကျွန်တော်တော်တော်များ comment မှန်တာတယ်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဒီမှာ assistant လည်းနည်းနည်းလေးဝါမဖြစ်လို့ကျွန်တော်ကူညီပေးမဲ့လူလည်းမရှိတဲ့ခါကျတော့ mic ကအခန်းထဲမှာကြံခဲ့လို့ပါဒါတော့ကျွန်တော်ဒီမှာ travel hotel ပါ okay နည်းနည်း present တော့နေကဟမ် okay ခဏ big ကဟမ်မဟုတ်အကိုကောင်ကျွန်တော်ညဟုတ်လားโอเคအဲ့တော့ခဏနော်ခဏပါအလုံးကျေးဇူးများတင်ပါတယ်ဟောကျွန်တော်နေနေဒါဆုနာနည်းနည်းကုတာရောနောက်ပြီးအပြောညွတာရောပေါ့နော်အာလုတ်ပြနေနေကျွန်တော်နေနေလုတ်ပြခဲ့တာသူတို့မိုက်တွေပါရုံလေးကျွန်တော်အထက်ထဲမှာမစီစဉ်ဖြစ်ဘူးအဲ့ဒီလေးရတော့ဒီမှာဒီက Okay အလုံးကျေးဇူးများတင်ပါတယ်ကြည့်ပေးတဲ့အတွက်ကြောင့်ကျေးဇူးများတင်ပါတယ်ကျွန်တော်နောက်တစ်ခါလွှင့်လို့ရှိလို့ရှိအတန် quality ကိုဒီတော့ကောင်းအောင်လုပ်ပေးပါမယ်လို့ကျွန်တော်ယူနေကျေးဇူးများတင်သွားနဲ့ကျွန်တော်ပြောကြရင်ဒီမှာနေဒီကုန်းချုပ်ပါတယ်ဘာပါ